iOS 16တင်ပြီးသွားပြီဆိုရင်တော့ကိုစိတ်ထားခြင်းနဲ့ watch page ကနေရိုးရိုး screenshot အနေနဲ့မဟုတ်ဘဲနဲ့ full page screenshot အနေနဲ့စိတ်ထားလို့ရပါပြီဒီနည်းလေးကိုသိချင်တယ်ဆိုရင်တော့ဒီ video လေးကိုစုံနေကြည့်လိုက်ပါနော်အေးဆုံးလေးနဲ့ကိုစိတ်ထားခြင်းနဲ့ watch page လေးစီကို right row တစ်ချက်သွားလိုက်ပါမယ်ပြီးသွားရင်တော့ iPage လေးတွေကိုဝင်လာမယ်ကဲအဲ့ဒါပြီးသွားပြီဆိုရင်တော့ virus ကိုဒီဟာကိုပေါ့နော် screenshot ရလိုက်မယ်တစ်ချက်ပြီးသွားပြီဆိုလို့ရှိရင် right full page ကိုနှိပ်ပြီးတော့မှကိုကြိုက်တဲ့နေရာတီကို screenshot ယူလို့ရပါတယ်အားရမဟုတ်ဘဲနဲ့ပေါ့နော်ဒီ right ကိုဘယ်လိုလုပ်လို့ရသေးလဲဆိုတော့ editing tool နဲ့မှာကိုကြိုက်သလိုပေါ့နော် customize စိတ်ကြိုက်လုပ်လို့ရပါတယ်အဲ့တော့ right တစ်ချက်ပြပေးမယ်နော်ဒီမှာ magnifier ကိုတစ်ချက်ရွေးလိုက်မယ်အဲ့ဒါပြီးရင်ကိုကြိုက်တဲ့ပုံနေရာလေးကိုရွေးပြီးရင်အပြာလေးကိုရွေးပြီးတော့မှချဲလိုက်မယ်ပြီးရင်အထဲထဲကပုံကိုချဲ့ကျင်တယ်ဆိုရင်ဒီအစိမ်းလေးကင်ပြီးတော့မှချဲ့လိုက်မယ်ကဲဒါဆိုရင် right ကပုံစိတ်မယ်ဆိုလို့ရှိရင်တော့ဒန်းလေးကိုနှိပ်ပြီးသွားပြီဆိုလို့ရှိရင် save pdf to file ကိုတစ်ချက်ရွေးလိုက်ပါမယ်ပြီးရင်ကိုစိတ်ကျင်တာရှိလို့ရှိရင် save နှိပ်လိုက်မယ်ကဲဒါဆိုရင်တော့ save ပြီးသွားပါပြီကဲဒါဆိုရင်တော့ကိုစိတ်ထားခြင်းတဲ့ web page လေးတွေကိုစိတ်စိတ်ထားလို့ရပြီပေါ့နော်ဒီလိုမျိုးတစ်ဆန်တဲ့ video လေးတွေကို YouTube မှာကြည့်ချင်နေဆိုရင်တော့ Raro ရဲ့ 1 minute တစ်ဆန်တဲ့ channel လေးကို subscribe လုပ်တာမမေးနဲ့အောင်နော်နောက်တစ်ပတ်ရဲ့ iOS ရဲ့ review တွေမှာပြန်ကြည့်ကြမယ်နော် bye bye